ရှမ်းပြည်နယ်မြောက်ပိုင်းကြောင်မဲမြို့နယ်တွင်မှရှမ်းပြည်ပြန်လည်ထူထောင်ရေးကောင်စီရှမ်းပြည်တပ်မတော် RCSS SSA နဲ့ရှမ်းပြည်တိုးတက်ရေးပါတီရှမ်းပြည်တပ်မတော် SSPP SSA တအောင်အမျိုးသားလွတ်မြောက်ရေးတပ် TNLA တို့ပါဝင်တဲ့ပူးပေါင်းဖွဲ့တို့သုံးလကျော်ကြာဖြစ်ပွားနေတဲ့တိုက်ပွဲကြောင့်ကြောင်မဲမြို့နယ်တွင်မှစစ်ပေးရှောင်3000နီးပါးရှိနေပြီဖြစ်ကြောင်းသိရပါတယ်တိုက်ပွဲကြောင့်တိန့်ရှောင်လာသူတွေဟာလာနဲ့ချီကြလာခဲ့ပြီးစစ်ကောင်စီလက်အောက်ခံမြို့နယ်နဲ့ကြေးရွာအနာပိုင်တွေကလာရောက်ကူညီခြင်းမရှိတာကြောင့်စစ်ပေးရှောင်တွေမှာစားဝတ်နေရေးအခက်အခဲတွေနဲ့ကြုံတွေ့နေရပါတယ်တုန်းကကျတော့ကျမတို့ရှောင်တာတရက်နဲ့ရက်ပဲပါရှင်အခုကျတော့ရက်ရှည်ကြီးကိုဖြစ်နေပြီဒီလိုလာခိုရတာလဲသူများကလည်းကိုအားနာတော့ဘောနော်ဒါပေမဲ့ဘလို့မှလည်းမတတ်နိုင်ဘူးပြီးတော့အထက်ပြောလို့ရှိရင်အနာပိုင်တွေဘောနော်ညနေအချိုရဲပါတော့ဆိုရင်ကျမတို့ပြည်သူလူထုတွေအတွက်တော့မှလာပြီးတော့အားပေးစကားလေးပါလေတာတခွန်းမှမရှိပါဘူးရှင်။ကျမတို့ပြည်သူလူထုတွေကပရိသတ်စေတနာရှင်နေရတာလာပြီးတော့ပေါ့ကိုကြီးပန်းပို့ပေးနေတာ။ကြောင်မဲမျိုးနယ်အတွင်းကပန်းကွန်း၊ဟူကွတ်၊လွဲကုံ၊ကလောဝိုင်၊ဂျင်းလောဂျီယာတွေမှာဂျွန်လပထမဘက်ကစတင်ပြီးနှစ်ဖက်တိုက်ပွဲတွေပြင်းထန်ခဲ့ပါတယ်။ RCSS အဖွဲ့နဲ့SSPP, TNLA ပူးပေါင်းအဖွဲ့တွေဟာတပတ်ကိုအနည်းဆုံး3ချိန်လောက်တိုက်ပွဲဖြစ်ပွားနေပြီးနှစ်ဖက်တိုက်ပွဲတွေကြောင့်လူနေအိမ်တွေထိခိုက်ပျက်စီးပြီးကျွဲနွားတွေပါဝင်အိမ်မွေးတိရစ္ဆာန်တွေလည်းထိခိုက်သေးဆုံးမှုတွေရှိခဲ့ပါတယ်။ဒီဆန်ထက်တဲ့လူတွေပြောတော့အိမ်တွေတော့လက်နက်ကြီးတွေပါတယ်လေထိမှန်တာတွေတော့ရှိရရှင်။ရွာမှာ26အိမ်လောက်တော့ပြောရရှင်။ဒီခုနှစ်ဂျွန်လ2ရက်နေ့ကစတင်ခဲ့တဲ့ RCSS နဲ့ SSPP TNLA ပူးပေါင်းဖွဲ့တွေရဲ့တိုက်ပွဲဟာဒီကနေ့အထိစစ်ရေးအခြေအနေတင်းမာနေဆဲဖြစ်ပါတယ်။ကြောင်မဲမြို့နယ်အတွင်းရှိကြေးရွာပေါင်း22ရွာကစစ်ပေးရှောင်3000နီးပါးဟာမိမိနေရပ်ကိုမပြောင်းရဲကြပဲယာယီစစ်ပေးရှောင်စခန်း12ခုမှာခိုးလုံနေကြရပါတယ်ရှင်။